အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ Big Sport Channel ကိုကြိုဆိုလိုက်ပါတယ်ခင်ဗျာအခုနေ့လည်းကဲမှာတော့ခုနကမှတက်လာတဲ့သတင်းမြို့တိမ့်တိုက်ပွဲသတင်းနှစ်ခုပေါ့နော်ကျွန်တော်ကြေညာပေးချင်တာဖြစ်ပါတယ် AA ကနေစစ်ခန်းနေတိမ့်ပွဲရရှိတဲ့သတင်းရဲ့ဒီစစ်တုံးမ200ကျော်ဖန်စီယာမီဆိုတဲ့သတင်းရဲ့ပေါ့နော်နှစ်ခုကိုကျွန်တော်တင်ပြပေးချင်တာဖြစ်ပါတယ်နောက်ပြီးတော့ဖန်စီယာမီရဲ့လက်နက်တွေလည်းအများကြီးပဲပေါ့နော်နောက်ဆုံးမှာတော့ဒီမဘေးမြို့မကြခင်မှာကျော်စိုးပြောခဲ့တဲ့ဇကားလေးတွေပေါ့နော်အဲ့ဒါလေးတွေရဲ့နောက်ရဲ့နောက်မှာတော့ဒီမပူတူရဲ့ဂျားထဲမှာသူလူမျိုးကြီးတို့ဘာသာရေးနဲ့တွေးခွဲတဲ့ကိစ္စတွေမှာပေါ့နော်တို့အချင်းချင်းပြန်ပြီးတော့ fight နေကြတဲ့အရာလေးတွေပေါ့နော်ပြန်တွေ့နေရမှာနော်ဘာပဲပြောတို့အချင်းချင်းနေပြန်ချလာတယ်ကျွန်တော်တို့သတင်းကောင်းပဲပေါ့နော်အဲ့တော့ဒါလေးကြည့်ရမှာဖြစ်ပါတယ်ဟုတ်ပြီကျွန်တော်တို့ဒီနေ့စကန်သိမ်းနေတာလည်းဘာစကန်လဲဆိုတော့ကျွန်တော်တစ်ချက်တော့ကြည့်လာအောင်โอเคဒီမှာရေးထားခစ်တစ်ကရေးထားတဲ့အတိုင်းပေါ့နော်မန်ဝန်ဂျီစကန်သိမ်းတိုက်ပွဲတွေနဲ့ဖန်စီယာရှိတော့တက်မှတ်ပြီးနိုင်ငံတကာဥပဒေနဲ့ညီတဲ့ဆက်လက်ဆောင်ရွက်မိတဲ့အဲ့တော့စစ်သား200လောက်သူဖမ်းမိတယ်ပေါ့နော်အဲ့ဒါကိုဗီဒီယိုဖိုင်လေးပါထုတ်ပြန်ထားတာဖြစ်ပါတယ်ကျွန်တော်တို့ဗီဒီယိုဖိုင်ထဲမှာပေါ့နော်စစ်သား200အာသူတို့စစ်တုံးပန်းရောက်200ကိုဘလို့ဖမ်းဆီးထားတဲ့ပုံစံလေးကိုဆိုတော့တွေ့ကြည့်လိုက်အောင်နော်ကဲပစ္စည်းတွေကုန်ချထားတဲ့ရေရေအိုးရေအများကြီးပဲနော်25 26 20ခုန်ยองคุณสินะอาลองอาลองกုံล่ะเบเบถွေပြေးသွားလူပါလားရေးရေးတွေကถွေပြေးသွားเบเบถွေပြေးလားว้าเล่นได้จิ๋วเนี่ยเหรอเนาะแต่พัสเซียนเนาะเนี่ยเหรอโอเคဒါတော့မန်ဝင်းကြီးစခန်းပေါ့နော်မန်ဝင်းကြီးစခန်းတိတ်တိုက်ပွဲတွေရရှိတော့ဖန်စီရမြစစ်သား200စစ်တုံးပန်းပေါ့နော်အဲ့လိုမျိုးသူတို့ရဲ့ဗီဒီယိုဖိုင်ပေါ့နော်အဲ KIA သတင်းမြစ်ကရန်ကုန်ခေတ္တတင်းထောင်ပြောဆိုပါတယ်ပေါ့ KIA ကနေဖမ်းမိထားတဲ့အရာပေါ့နော်ဟုတ်ပြီဒါသတင်းကောင်းပဲပေါ့နော်နောက်ထပ်သတင်းကောင်းတစ်ခုကျွန်တော်ထပ်ပြီးတော့ကြည့်လိုက်အောင်အဲ့ဒါပါလဲဆိုတော့ကြောက်တော်အခြေဆိုင်စကခကိုနီးဗျူဟာ3မဗျူဟာမူဒုဗိုလ်မူကြီးညီညီဝင်းကိုဒဏ်ရာမဖြစ်ဖမ်းဆီးရရှိပြီးအေကစေကုသပေးနေရပါတယ်တဲ့အဲ့တော့ဗျူဟာမှုအဆင့်ဒီပေါ့နော်ဗျူဟာမှုအဆင့်တွေကိုဖမ်းမိနေတာပေါ့နော်အခုဆိုရင်တကယ်အကြီးကြီးတွေပေါ့နော်အကောင်ကြီးကြီးတွေဖမ်းမိနေတာဖြစ်တယ်ဓာတ်ပုံနဲ့တင်ထားဖြစ်တယ်ဓာတ်ပုံကကြတော့ဒဏ်ရာတွေနဲ့အဲ့လိုမျိုးသွေးထွက်တန်ရီပုံနေပါတော့ပေါ့နော်အာဒီ YouTube ကဘန်းပါဆိုတော့ကျွန်တော်ပုံတော့မပြတော့ဘူးဒီမှာဆိုရင်ကြည့်ပါဦးအာဒီအဲ့လိုမျိုးပေါ့နော်ဗျူဟာမှုတွေအလင်းဝင်ဖို့ရှိတယ်လို့ဘုန်းကြီးမျိုးစရာလည်းပြောထားပါဘောနော်ဒီမှာအလင်းမဝင်တဲ့လူတွေကတော့ဒီလိုလမ်းသွားတယ်ပေါ့နော်ဒဏ်ရာတွေဘလဘွားနေမှာအေးရဆေးမခုပေးရင်အဲ့ဒါရှော့တော့မှတေချာပါအဲ့တော့သူတို့အသက်တစ်ချောင်းအတွက်အေးကကျေးဇူးရှိဖြစ်သွားတာပေါ့နော်ဟုတ်ပြီနောက်တစ်ချက်ကြည့်လိုက်အောင်ဒါကပါလဲဆိုတော့ကြောက်တော်မြို့နယ်3ခွန်ခွန်အမြောက်တရင်နဲ့ခါမာရ9သုံးကိုတရင်မှာတင်းစေရရှိတော်လည်းနေများကိုအေးထုတ်ပြန်တယ်အဲ့တော့ကြောက်တော်3ခွန်ခွန်အမြောက်တရင်နဲ့ဒီ9သုံးကိုတရင်ဒီလက်နက်တွေဘလောက်များလဲဆိုတော့ကျွန်တော်တော့ကြည့်လိုက်ကဲဒီမှာကြည့်ကြပါဦးမြို့တို့ကျုံအနောက်ကဟာတော့ဘုံသီးတက်တာရယ်နော်နဲတာမဟုတ်ဘူးနော်ကဲဒါလည်းအမေရိကန်ဒေါ်လာတန်းနဲ့ချီတန်ဖို့ရှိမှဟာပဲနော်ဒီမှာဆိုရှိမှလက်နက်တွေချထားတယ်နောက်တစ်ခုတော့ကြည့်အောင်ဒါဆိုစိန်ပြောင်းတယ်ပေါ့နော်ဒီစိန်ပြောင်းဆိုရင်တော့တော်တော်လေးကိုကြည့်ရလို့ပြောအောင်နော်ကျွန်တော်တို့ဒါခါလေးကျပုံတွေမမြင်ဘူးတဲ့ဟာကျသေးသေးလေးပေါ့နော်ဒါဆိုဘလောက်အားလဲတော့ကျွန်တော်တို့မသိဘူးပေါ့နော်ဒါပေမဲ့တော်တော်ကြီးကိုမြင်တယ်ပေါ့နော်ဒီမှာတို့ခုံနေနဲ့ဆင့်ပြီးတော့ပြစ်တဲ့ဟာကြီးပေါ့နော်ဒါတော့အပေါ်ကနေရိုက်ထားတဲ့ဟာပေါ့နော်ခုနပုံလေအများကြီးပဲနော်ကင်မရာဆီကလည်းတော်လိုက်တာနော်ကော့ကော့ကူကူရိုက်နေတယ်ကဲဒီမှာဆိုရင်လေကျိုးလက်နက်တွေကိုပွားနာမယ်နဲတာမဟုတ်ဘူးအိုးတော့ကျိုးတနက်တွေကိုအမျိုးစုံနော်အမျိုးစုံဖမ်းမိတာအားရစရာကြီးနော်ကဲဒီမှာကျုံဒီမှာဒီလိုဒါတွေကတကယ်နော်ရွာတွေဒုက္ခပြီးမြို့ရွာဒုက္ခပြီးတဲ့ဟာတွေမြို့တွေရွာတွေတဲကိုပေါ့နော်လူမရှိတဲ့မြို့တွေရွာတွေတဲကိုရှောက်ရှောက်ပြစ်နေတဲ့ဒီအမြောက်တွေပေါ့နော်ကိုပီသူတွေတတ်နေတဲ့အမြောက်တွေမင်းများတိမ်ကောင်းတာပဲဒီအမြောက်တိမ်နေဟုတ်ပြီဒါကတော့ဒီနေ့စကန်သိန်းနဲ့တိုက်ပွဲတွေပေါ့နော်တိမ်ဆဲရမြေလက်နက်တွေဖြစ်ပါတယ်ပေါ့နော်ဒီမှာတော့တန်ဖိုးတွေဘယ်လောက်ချိန်ညာထားလဲမပြောတဲ့ခါကျတော့ကျွန်တော်လည်းပြောလို့မရဘူးနော်โอเคနောက်တစ်ခုကတော့ဗာလဲဆိုတော့ဒီဟာမနေ့ကမဘေးမျိုးမကြခင်ပါဘောနော်ကျော်စိုးပြောသွားတဲ့တဲ့လေးကျွန်တော်တစ်ချက်တော့နားထောင်ကြည့်အောင်เนาะရှိရဲကျွန်တော်တို့ဝီခါတက်စကန်ပေါ့ဗျာဝီခါတက်စကန်ကတော့ဒီကလေးမနက်ပိုင်းကကြာသွားတယ်အဲ့ဒီတက်စကန်ကိုဒီ KI ဥဆောင်တဲ့စစ်သေးကြောက်ဖွဲ့ပေါ့အဲ့တို့တို့ကဇန်နဝါရီလ6ရက်နေ့ကနေစတိုက်တယ်ဇန်နဝါရီလ20ရက်နေ့မှာစကန်တို့ရောက်ပါတယ်ဗျာတက်မလို့စကန်ဆုတ်လိုက်ရတယ်ပေါ့ဟောကျွန်တော်တို့နဲ့ရင်းနှီးတဲ့ဒီမိတ်ဆွေပေါ့လေပါကမရှိရဲ့ကြောင်းမြတ်လုပ်ငန်းရှင်ပေါ့အဲတော့ကြောင်းမြတ်လုပ်ငန်းရှင်နဲ့ကျွန်တော်တို့စကားတွေပြုတ်ပြကြရတယ်ပြုတ်ပြကြရတဲ့ကောင်မှာ KI ကဘာကြောင့်ဒီဖားကန်ကိုအဲ့လောက်ထိအောင်သူတို့ဒီအသက်တွေပုံဟောပြီးတိုက်နေရလဲပေါ့
စစ်တပ်ရာတော့ခင်ဗျာဒီပန်းနဲ့ပေါက်တာမဟုတ်လားအသက်တွေကိုခင်ဗျာလောင်းကြီးထက်အသက်တွေကိုလောင်းကြီးထက်ပြီးခင်ဗျာတိုက်ကြတာပဲဘယ်သူမှတော့ခင်ဗျာရွေချက်မရှိပဲတော့မတိုက်ဘူးဗျာအဲ့မှာရှိတဲ့ဒီ KI ဒီ KI ပေါ့လေ KI ကဘာကြောင့်တိုက်လဲဆိုတဲ့ပုံမှာဒီဖားကက်မှာရှိတဲ့ဒီလုပ်ငန်းရှင်ပေါ့ကြောင်းမြတ်လုပ်ငန်းရှင်အဲ့တော့ဖားကက်မှာရှိတဲ့ဒီကြောင်းမြတ်လုပ်ငန်းရှင်အားလုံးကခင်ဗျာတရားမှုပဲတူတရားမှုပဲတူခင်ဗျာဘယ်လိုပဲလုပ်လို့ KI ရောတော့ခင်ဗျာပူဇော်ပါတာပဲညီလမ်းမျိုးစုံနဲ့ပူဇော်ပါတာပဲအဲ့ဒီလုပ်ငန်းရှင်ကဘာပြောလဲဆိုတော့ဒီ KI ကကျွန်တော်တို့တွေ့နေရင်းနေတဲ့ဒီလုပ်ငန်းကြောင်းမြတ်လုပ်ငန်းရှင်အချို့တို့ပြောတာရှိတယ်အဲ့တော့ဖားကက်မျိုးကိုတို့အပီးသိမ့်မဲ့ဒီ project ရှင်အပီးသိမ့်မဲ့ project ရှိတယ်အဲ့ဒီ project ကတို့အကောင့်နဲ့ပေါ်လေတာအခုဆိုရင်ကျွန်တော်တို့ပြည့်ရက်ကတခုအခုဒီဝိခါပေါ့ဝိခါမှာထက်ကြတော့ဝိခါကြပြီးတော့ဒီကနေ့ညနေပေါ့ညနေ 4:30 ပတ်လည်မှာပေါ့အဲ့ဒီပတ်လည်မှာအဲ့ဒီဒီဝိခါမှာရှိတဲ့ဒီဝိခါကိုတိတ်လိုက်တဲ့ဒီ KIB ရက်ဖွဲ့ကြီးပေါ့ဗျာ TN Delivery ပါတော့အဲ့ဒီဖွဲ့ကြီးကကျွန်တော်ဒီဆိုင်းတော်ကြီးပါဘုံထက်ရလာတယ်ဆိုင်းတော်ကြီးပါဘုံလာပြီးတော့တနက်ထမ်းပြောလမ်းလျှောက်ကြီးပါဘုံလမ်းလျှောက်တယ်အဲ့တော့အဲ့မှာရှိတဲ့လူတွေကညင်ရတယ်ပေါ့ဗျာညင်ရတယ်လမ်းလျှောက်တယ်ပေါ့အဲ့တော့သူတို့ရဲ့ရွေချက်ကကျွန်တော်ဆိုင်းတော်မှာထက်တိုက်တယ်ဆိုင်းတော်တိုက်ပြီးတော့သူတို့အဲ့မှာရှိတဲ့ဒီတက်မတ်ကောင်းလို့ပါသူထပ်တိုက်လို့ပြောတယ်သူတို့ရွေချက်ကတော့ကျွန်တော်တို့ဖားကက်မျိုးကိုအပီးသိမ့်တဲ့ project ရှိတယ်အဲ့တော့ KI ကဘာကြောင့်ဒီဖားကက်ပေါ့ဗျာဖားကက်ကဗျာစေးရလေဘာမှအဆက်ကြောင်တော့ဖားကက်မျိုးရကနာအကြောက်စိမ့်နေထွက်လို့လားဖားကက်ကအကြောက်စိမ့်ထွက်တော့ဗျာဆက်ဝင်လာပေါ့ဗျာဒါပေါ့ခင်ဗျားတို့ passive sector ရဲ့ဒီစီးပွားရေးတွေကနာဖားကက်မျိုးကစေးရဆက်ဝင်လာဖို့မကောင်းဘူးခင်ဗျာစီးပွားရေးအရင်ဆက်ဝင်လာပေါ့ဗျာဖားကက်မှာရှိရဲ့ဒီတောင်ကုန်းတွေတောင်ကုန်းတွေပေါ့ဗျာခင်ဗျာအဲ့ဒီမှာဆိုရင်ခင်ဗျာဘီလီယံနဲ့ချီပြီးတော့လေအမေရိကန်ဒေါ်လာဘီလီယံနဲ့ချီပြီးတော့ခင်ဗျာရှိတဲ့ဒီကြောက်စိမ့်တိုက်တယ်အများကြီးရှိတယ်မကုန်သေးဘူးလက်ရှိတူးတာတော့မကုန်သေးဘူးအများကြီးရှိတယ် KIA ဘာကြောင့်ဖားကက်ကိုတိုက်လဲဆိုရင်ဖားကက်မှာရှိတဲ့ကြောက်စိမ့်မော်တွေရဲ့လုပ်ဘက်ကိုသူချုပ်ကန်နေတယ်အဲ့တော့တိတ်ကိုကြီးစီးပွားရေးရအရေးပါတော့တိုက်တာပဲစီးရဖားကက်ဘာမှစိတ်ဝင်စားကြမကောင်းခင်ဗျာအဲ့ဖားကက်မျိုးကြီးရခင်ဗျာကြောက်စိမ့်မထွက်တော့ဘူးဖားကက်မျိုးရခင်ဗျာဂျိုင်းနေချင်းနေကြတယ်ခင်ဗျာဘာမှလည်းစိတ်ဝင်စားဖို့မကောင်းဘူးအဲ့ဒါလေဒီစစ်တက်က90လောက်တုံးလာအုံတူးလာပြီခင်ဗျာကြောက်စိမ့်နေထွက်နေတယ်ဆိုတော့ပေါ့လားထူကြတာလည်းခင်ဗျာကြောက်စိမ့်ကဘယ်လောက်တူးခင်ဗျာခိုးတူးလာတယ်ရောတရားဝင်တူးလာတယ်တရားဝင်တူးလာတယ်ခင်ဗျာအဲ့ပါဘယ်လောက်တူးမကုန်သေးဘူးအများကြီးကျန်သေးတယ်အဲ့ဒါကျွန်တော်တို့လုပ်ငန်းရှင်တွေကအများကြီးကျန်သေးတယ်တော့တူးတာမှအများကြီးကျန်သေးတယ်လို့ပြောတယ်အဲ့တော့ဒီကျွန်တော်တို့ကြောက်စိမ့်တူးဖို့လည်းပတ်သက်လို့နားဆကတော့တရားဝင်ပြေးထားတော့ဗျာတိုးတော့လည်းပဲမြေပြင်မှာတော့ညဟိုကေအိုင်ကိုပူဇော်ပတ်တာပြီးတူးနေကြတာပဲနော်ပူဇော်ပတ်တာလို့ရတဲ့ပုံကိုယ်လေးပူဇော်ပတ်တာပြီးတူးနေကြတာပဲတူးနေကြတာပဲအဲ့တော့KI ဘာကြောင့်အင်အားကြီးရလဲဆိုတော့ KI ကဒီကြောက်စိမ့်ဖားကက်ကြောက်စိမ့်ပေါ်နေရတဲ့ပတ်စံတဲ့သူကအကောင့်ကြီးလာတာဗျာလက်ရှိဒါ KI ကဖားကက်မျိုးကိုလက်ဝကြီးအုပ်ကိုဆက်လုပ်နေတယ်အဲ့တော့ဒီအားနဲ့ပတ်သက်ပြီးတော့လုံနိုင်စွာဒီတက်မလို့မှာပဲရှိရတယ်အဲ့တော့ဘာလို့ဆက်လုပ်လဲတော့ကျွန်တော်မသိဘူးဘာလို့ဆက်လုပ်လဲကျွန်တော်မသိနောက်တစ်ရက်ဒီစိတ်ပူစရာမျိုးတစ်ခုရှိတယ်ဗျာအဲ့ဒါကကျွန်တော်ဒီရှမ်းမြောက်ဒေသဒီမဘိန်းနဲ့မဘိန်းပေါ့ဗျာမဘိန်းနဲ့မိုးမိတ်ပေါ့မဘိန်းနဲ့မိုးမိတ်ကအဲ့တော့မဘိန်းနဲ့မိုးမိတ်နဲ့ဆက်ဆက်တဲ့အချာပေါ့ဗျာရှမ်းပြည်နယ်ပဲအချာတော့ဒီ TNL ရဲ့ထိန်းချုပ်မှုအောက်မှာရှိနေတယ်အော် KI ကလည်းကျွန်တော်တို့ဒီစကိုင်းတိုင်းကိုထပ်ပြီးစစ်ပြီးမှုကိုအချိန်ညှိမှုဆိုရင်လူလက်နက်တွေကကျွန်တော်တို့ဝင်လာဖို့ဆိုရင်မဘိန်းနဲ့မိုးမိတ်ကိုမဖြတ်လို့မရဘူးဒုတိယချက်ကကျွန်တော်တို့ဒီရှမ်းပြည်နယ်မြောက်ပိုင်းတိုက်ပွဲတွေမှာဆိုရင်တပ်မတော်ဆုံးရှုံးသွားတဲ့လက်နက်ရှိတယ်အဲ့ဒီတိုက်ပွဲတွေမှာဆိုရင်ဒီ PDF ဖွဲ့ရောင်ဝင်တိုက်တယ်ဝင်တိုက်တဲ့ကကြာသူတို့ကလည်းဒီအချိုးစားရလက်နက်အချိုးစားရသူတို့ကခွဲတိုင်းရတယ်ခွဲတိုင်းရတဲ့ကကြာတော့အဲ့လက်နဲ့တည်ဖို့ဖြတ်ဖို့อ่ะကျွန်တော်ဒီမဘိန်းနဲ့မိုးမိတ်ကောင်းတယ်အဲ့တော့အဲ့ဒီတကြောမှာဆိုရင်ကျွန်တော်ဒီပုံလေးမှာကြည့်လို့ဗျာမဘိန်းနဲ့မိုးမိတ်ကတက်မလို့ရထိချုံမှုအောက်မှာရှိတယ်အဲ့တော့အဲ့မဘိန်းနဲ့မိုးမိတ်နဲ့ဒီဆက်ဆက်တဲ့ဒါသူမနေ့ကမသိခင်မှာပြောရတာပေါ့နော်ဒီမကြီးထိဆက်တယ်အဲ့တော့မဘိန်းကမနေ့ကကြာသွားတယ် TNL ရဲ့ထိချုံမှုအောက်မှာရှိတယ်အဲ့တော့ဒီလက်နဲ့တွေကကျွန်တော်ဒီဇကိုင်းတိုင်းနဲ့မကွေးတိုင်းကိုဇကိုင်းတိုင်းနဲ့မန္တလေးတိုင်းကိုဖြတ်ဖို့ဆိုရင်မဘိန်းနဲ့မိုးမိတ်ကိုတို့ကမတိုက်ဖဲနဲ့မရဘူးအဲ့အဲ့နေရာကဒီစေရအရန်ကိုအချက်ချကြတယ်မဘိအာဒီကျမတစ်ခုထပ်ပြီးပြောချင်တာပါလဲဆိုတော့ဒီလိုမျိုးနီးဗျူဟာတွေပေါ့နော်ဘယ်ကဘယ်မျိုးကဘယ်လိုရေးကြည့်တယ်ဘယ်ဘက်ကဘယ်ကိုသွားရင်ဘယ်လိုရတယ်ဆိုတော့နီးဗျူဟာတွေကတကယ်တော့ကျွန်တော်တို့ဘက်ကထုတ်ပြန်တာရှားတယ်ပေါ့နော်ဒီ AA ဘက်ကထုတ်ပြန်တာတော့တော်လန်ဘက်ကထုတ်ပြန်တာရှားတယ်သူတို့ကအဲ့လိုထုတ်ပြောမှပဲကျွန်တော်တို့ကသိရတာပေါ့နော်အဲ့တော့သူတို့ဘာဖြစ်လို့ဒီဟာကိုတင်းခံပြီးဟိုဘယ်မလဲစခန်းမကြအောင်လုပ်နေကြလဲဘာညာဆိုတာသူတို့ပြောမှပဲကျွန်တော်သိရတာပေါ့နော်အဲ့တော့အာသူပြောတဲ့ဟာလေးတွေကတကယ်တော့ကျွန်တော်တို့ရဲ့ information ပေါ့နော်အခုဆိုလဲသူပြောတဲ့ဟာတကယ်ပဲကောင်းတယ်နော်အာသူတို့ဒီဟာကကြလို့မရဘူးဒီကြရင်ဘာဖြစ်မလဲဆိုတဲ့ဟာလေးပေါ့နော်အခုတော့ကြသွားပြီပေါ့နော်အဲ့တော့သူတို့ဘိန်းနဲ့မိုးမိတ်ကိုထင်ရတယ်ဖြစ်တော့မှာဗျာရသွားပြီဆိုရင်ဘယ်လိုဝင်မလဲဆိုတော့ကျွန်တော်မန်လီတိုင်းအာဒီတပိတ်ကြီးအေရီးယားတွေဝင်နေအပြင်ကျွန်တော်စပန်တကူအာအဲ့ဒီနဲ့ဒီဘက်ကကျွန်တော်တို့စကိုင်းတိုင်းအလဲပိုင်းပေါ့နော်စကိုင်းတိုင်းအလဲပိုင်းကိုရိုက်မယ်ရောက်မယ်အပြင်ကျွန်တော်တို့မန်လီတိုင်းဘက်ကိုရောက်မယ်တကောင်းလို့ပါတော့အဲ့ဒီနဲ့ဆက်ဆက်စကိုင်းတိုင်းလေဗယ်ကြီးရောက်တော့မယ်နော်
အဲ့ဆိုတော့အခုမဘေးမျိုးကကြပြီဆိုတော့အခုသူပြောတဲ့နေရာနေရောက်တယ်ဆိုတော့ဒီလက်နက်ကိုအရာကြီးကြီးအပေါ်တက်မလားအောက်ကိုဆင်းမှာကြိုက်တဲ့နေရာဆင်းလို့ရတယ်လက်ရှိအဲ့ဒီရတဲ့တိုင်ကအဲ့တော့ကျွန်တော်တို့ဘာတွေဆက်ပြမလဲတော့ကျွန်တော်မသိဘူးကျွန်တော်အဲ့မှာစိတ်ပူလာတဲ့ခုရှိတယ်ဗျကျွန်တော်တို့စိတ်ပူလာကမိုးမိတ်မှလည်းလက်ရှိကတိုင်ပွဲဖြစ်တယ်မိုးမိတ်တိုင်ပွဲမှာဆိုတော့တက်မတော်ကတော်တော်လေးကိုဒီအချက်ပတ်လေးကိုတော်တော်လေးကိုရှင်းနေနိုင်တယ်လက်ရှိဒီကျွန်တော်တို့ဆက်သွယ်လို့ရတဲ့အခြေအနေကမိုးမိတ်ကတော့တက်ပြီးဆိုးရစရာမရှိဘူးတို့တော်လည်းပဲဒီမဘေးမျိုးကတော့ဒီဆိုးရစရာကောင်းတယ်လို့သိရတယ်မဘေးမျိုးမှာရှိတဲ့ဒီတက်အေရီယာကိုတို့ဒီဒီအချက်ပတ်တွေကအဟုတ်ပါဒီဘက်တို့နှစ်ခုခွာချက်လောက်လာတယ်ခွာချက်လောက်လာတယ်ပြီးရင်ကျွန်တော်တို့ဒီရန်ဒီစစ်သွေးကြွားရေလှူချလို့ရတဲ့နေရာနဲ့တက်နေရကားလမ်းမချဘူးပြောရတယ်အဲ့တော့အဲ့ဒီလိုကျွန်တော်သိရတယ်အဲ့တော့ဒါကတော့ဒီမဘေးမျိုးရဲ့အခြေအနေပေါ့ဒီကနေ့ညနေ4နာရီပတ်လည်မှာပေါ့လေ4နာရီမိနစ်30 5နာရီပတ်လည်မှာပေါ့အဲ့မှာဆိုမနေရဘူးနော်PDF ဖွဲ့ PDF ဖွဲ့ကဒီမဘေးကိုလာပြီးတော့စစ်ကူလာပေါင်းပေးတယ်။ပြီးရင်ကျွန်တော်တို့တို့ရဲ့ဒီ drone ဖွဲ့တော့ KIA drone ဖွဲ့ PDF drone ဖွဲ့တွေကအဲ့ဒီကိုရောက်တယ်။အဲ့တော့တို့ဒီညတော့ဟိုဒီအပိုင်းမှာတို့အင်အားလုံးနဲ့တိုက်ဖို့ရှိတယ်။အဲ့တော့ဒီညတိုက်ချင်တဲ့တိုက်ပဲအခြားရက်တွေတိုက်ချင်တဲ့တိုက်ပဲတို့အင်အားလုံးနဲ့တိုက်ဖို့ရှိတယ်။တို့ကတော့ဒီတော်တော်လေးကိုတို့အင်အားထပ်ပြထားတယ်။ဟုတ်ပြီဒါကတော့ဒီမဘေးမျိုးကတော့ကြာသွားပြီနော်။သူကတော့မကြာခင်မှာပြောထားတဲ့ video file ပေါ့နော်။အဲ့တော့သူပြောတဲ့အချက်လက်တွေပေါ့နော်ဒီမဘေးမျိုးကြောက်သွားရင်ဘာဖြစ်မလဲဘာဖြစ်မလဲပြောတဲ့ဟာတွေပေါ့နော်အဲ့ဒါတကယ်ဖြစ်လာတော့မှာပေါ့နော်အဲ့တော့ကျွန်တော်စက်ပြီးကြည့်အောင်နောက်ပြီးတော့ဒီပေးရင်ပေါ့နော်ဒီပေးရင်မျိုးမှာလည်းအခုဒီတော်လိုင်းဖွဲ့တဲ့ထောက်ဝက်သိထောက်ဝက်ကိုပေါ့ထိန်းချုပ်ထားနိုင်ပြီလို့ပြောတယ်ပေါ့နော်အဲ့တော့ဒီညနေကျရင်သတင်းထုတ်မယ်ပေါ့နော်အခုတော့မှသတင်းထုတ်ပြီလားမသိဘူးနော်ကျွန်တော်သိချာမကြည့်ရသေးဘူးသတင်းတွေသွားလန့်ကြည့်ပြီးတော့ကျွန်တော်တစ်ခေါက်ဆက်ပြီးတော့တင်ပြပေးမယ်ပေါ့နော်ဟုတ်ပြီဒါတွေကတော့ဒီစစ်သတင်းတွေဖြစ်ပါတယ်ပေါ့နော်နောက်ဆုံးမှာကတော့ဒီဘောမရက်ကမှာပေါ့နော်မပူတူတို့ဒီတယောက်နဲ့တယောက်ကဒီမျိုးသားကြီးနဲ့ပတ်သက်ပြီးတော့တယောက်ကမျိုးသားကြီးကိုလိုမျိုးရှိဘူးပေါ့နော်အဲ့လိုမျိုးဖြစ်ပြီးတော့သူတို့မျိုးသားကြီးနဲ့စကားများတဲ့ဟာလေးရှိတယ်ပေါ့နော်။ဘာပြောကောင်းပါလဲနော်သူတို့တွေစကားများနေတာကျွန်တော်တို့တော်လိုင်းအတွက်အချက်ပေါ့နော်။ဘာလို့ဆိုတော့သူတို့စပီကာတွေကြားထဲမှာတော့မှဒီလောက်သဘောထားကွဲလဲနေတယ်ဆိုမြင်ရတယ်ပေါ့နော်။ဒါကျွန်တော်တို့အတွက်ကောင်းတဲ့ဟာမျိုးလေးနော်။အဲ့တော့တစ်ချက်တော့သွားနှောင်းအောင်ကြည့်အောင်နော်။ရက်စိုးရင်းနဲ့သူတို့ဘာတွေပြောကြလဲဆိုတော့အောင်မင်းရဲ့သတင်း36မှာအောက်စာရုံးနဲ့ပတ်သက်ပြီးသူပြောထားတယ်အဲ့ဒီသူပြောတဲ့ဘွဲမှာကျမကိုယ်ရံပါဝင်ခဲ့တယ်ကျမကိုယ်ရံစူတာပြည့်ပါဝင်ခဲ့တယ်အမျိုးတည်းတည်းလေးပဲကျမဒီ2019ခုနှစ်စနေပြီးတော့ကျမ2018မှာတောင်ပြည့်ရဲ့ဘွဲရတယ်ကျမ2019မှာမြေပြင်ရုပ်ဝင်ရောမြို့သားကြီးစလုပ်တယ်ဒီနေ့ဒီချိန်ထိကျမနောက်ကွယ်ရံနေမြောက်ပြေအောင်မဟုတ်ပဲနဲ့ကျမအရှိဆုံးကနေကျမတိုင်နေတော့လုပ်တယ်အဲကျမဒီဘယ်တော့မှမပုတ်ကိုရေးတယ်မဝင်မပါခဲ့တယ်လို့ဘာမှဝင်မပြောခဲ့ဘူးတော်ရုံကိစ္စဝင်မပြောဘူးအခုလမ်းပေါ်မှာဆိုတချို့နေတောင်းနေတောင်းစကားများနေကြတာတွေ့တယ်တောင်းနေတောင်းဆဲနေကြတာတွေ့တယ်သူ့ငါဆိုင်ခွာလိုက်ငါ့ကိုသူဆိုင်ခွာလိုက်အချင်းချင်းလှည့်ပြပြီးတော့ဆိုင်ခွာနေကြတာတွေ့တယ်ဒီကိစ္စတွေမှာဆိုကျွန်မဘာမှဝင်မပြောဘူးဖြူရဲမဲရဲလည်းမပြောဘူးမှန်တယ်မားရဲလည်းမချက်မပြေဘူးဆိုဝင်တော့ဘွယ်ဘူးလားနော်အခုဘာလို့ဝင်ပါလဲဆိုလို့ရှိရင်အဲ့ဒီဟောပြောဘွယ်မှာကျွန်မပါခဲ့လို့ဝင်ပြောချင်မဟုတ်ပါဘူးကိုအောင်မင်းရဲ့ပြောဆိုမှုတွေဒီအမှုသားရေးတည့်ရလုံးကိုရည်ဝဲနေတာဖြစ်တယ်ပဲကျွန်မကပြောချက်ဖြစ်တယ်အိမ်မှာဘာပြောသွားလဲဆိုတော့အဲလက်ရှိတချို့ကိုရာသူကနှုတ်ထွက်ပေးဖို့ဆိုတဲ့ဇာတ်ရည်ကတက်ပြုတ်တည်တက်ထွက်တည်နဲ့အမျိုးသားရေးအုပ်စုဆိုတဲ့ဖုံးကြီးတွေလူတွေကပြောနေကြတယ်တဲ့အဲ့မှာကိုအောင်မင်းကအမျိုးသားရေးအုပ်စုဆိုပြီးတုံးသွားတယ်ဒါကတော့ဒီပေါက်ကိုတော့ပြောတဲ့ဇာတ်ရည်ကတကယ်တည်းနော်ဒီမိုကရေစီယူလစ်ဘယ်ယူဖက်ဒရယ်ယူနေတဲ့အကြံဖက်အားပေးတဲ့တုံးတဲ့စကားလုံးနဲ့တော်တော်ကြီးကိုဆင်တူတယ်သူတို့ကအမျိုးသားရေးကိုမယုံကြည်ဘူးအဲ့ဒီတော့သူတို့ကအမျိုးသားရေးဆိုတဲ့အဖွဲ့တွေကအမျိုးသားရေးဆိုတဲ့လူတွေကအမျိုးသားရေးဆိုတဲ့ဖုံးကြီးတွေကဆိုတဲ့စကားကိုတုံးတယ်။ဒါကိုအောင်မင်းလောက်ကကိုရိုင်းကအမျိုးသားရေးအဖွဲ့ဆိုတဲ့ဖုံးကြီးတွေလူတွေကဆိုတဲ့တုံးယူတုံးလိုက်တဲ့အခါမှာကျွန်မတော်တော်ကြီးကိုရင်ထဲမှာအမေးစိမ်းဖြစ်သွားတယ်။ဘာလို့လဲဆိုတော့သူအဲ့လိုတုံးလိုက်တဲ့သူတွေသူအဲ့လိုမျိုးပြောဆိုလိုက်တဲ့လူတွေရဲ့ရင်ထဲမှာကကိုအောင်မင်းဒီအမျိုးသားရေးစိတ်ရှိတယ်မျိုးချစ်စိတ်ရှိတယ်ကိုအောင်မင်းဒီတိုက်ချစ်ပြီးချင်းမျိုးချစ်တဲ့တရင်သမားတယောက်ကိုယုံကြည်ထားကြတာလေ။ကျမတို့ကအဲ့လိုလိုယုံကြည်ထားတာအဲ့ဒီလိုယုံကြည်ထားပေမဲ့ကိုအောင်မင်းမဇက်ကအဲ့ဒီလိုကိုထုတ်ပြောလိုက်တော့အံ့ဩသွားတာပေါ့အဲလက်ရှိတက်ချုပ်ကအရင်ကဖြောင်းမဲ့မှန်ကန်တယ်ပေါ့အဲသူ့လက်ထက်မှာအဲနေရမရအချောင်မရလို့အကွက်ချောင်းပြီးတော့မစားရမတောက်ရတဲ့လူတွေကဗဇက်ငှားပြီးပြောတယ်ဗဇက်ငှားပြီးတော့အငှားဗဇက်နဲ့အဲတက်ချုပ်နှုတ်ထွက်ရေးဆိုတဲ့စကားတွေပြောနေတယ်ဆိုတဲ့ပုံစံမျိုးကိုသူကနမိတ်ပြမေခွန်းနဲ့ပြောသွားတယ်ဝင်ကောက်တီအလင်္ကာတွေသုံးပြီးပြောသွားတယ်စင်ဝေးရန်ဆောင်ကြီးနဲ့ပြောသွားတယ်အဲ့လိုလေနိုးတိုင်းအုပ်စုဆိုတဲ့ဖုန်းကြီးတွေနိုးတိုင်းအုပ်စုဆိုတဲ့လူတွေလို့ခေါင်းစဉ်တဲပြီးသူပြောချင်တာတွေပြောသွားပြီးကမှဒါကသူ့ရဲ့သတင်းသမားသုံးသက်ချက်တာဖြစ်တယ်။အမှားချင်လဲမှားမယ်မှန်ချင်လဲမှန်မယ်ဆိုတဲ့ပြောချင်းသည်သတင်းသမားတယောက်ဟာတောင်းရုံမှုတောင်းရင်ခံမှုမရှိဘူးဆိုတော့သူတို့ထားလို့လေလက်လို့စပယ်မပြောသင့်ဘူး။အဲ့ဒီလိုပြောတာအောက်တန်းကြတယ်လို့ခေါ်တယ်။အဲ့ဒီကဘာနဲ့တူလဲဆိုရင်ဘုက္ကကအကျန်းဖတ်အားဒီထပ်ပါကြတော့စားရည်ပြောချင်တာပြောပြီးရမှာရေးချင်တာရေးပြီးရမှာကျွန်တော်တို့တွေနဲ့တိချာအတီမပြုတ်နိုင်ပါဘူးလို့လက်လွတ်စပယ်ပြောတာနဲ့တူတယ်။ဒါတက်ချုပ်ကိုတိုက်ခါချနေကြတယ်တက်ချုပ်ကို
ဟိုပုံရိပ်ဖြတ်နေကြတယ်ဆိုပြီးကောင်မင်းကပြောသွားတယ်ဆိုတော့ကျွန်တော်တို့ကောင်မင်းကိုတင်းသမားတယောက်အနေနဲ့ပဲတိထားတယ်ကျွန်တော်တို့ကလော်ဘီနေနဲ့တိထားတာမဟုတ်ဘူးပြည်သူတွေကဥပမာ73ဒီစိကိစ္စနဲ့ပတ်သက်တာတို့ဥပမာကုန်စည်စိနဲ့ကုန်စည်လုံးနဲ့ပတ်သက်တာတို့ဥပမာနေရာမထွက်ကုန်နဲ့ပတ်သက်တာတို့ဥပမာဟိုနေနေမတည်ငြိမ်မှုနဲ့ပတ်သက်တာတို့အဲ့ဒီလိုမျိုးပြည်သူတွေကခရဲထလာတဲ့အချိန်တိုင်းမှာကောင်မင်းကအမြဲတမ်းအစိုးရဘက်ကနေပြီးတော့အဲကောင်တာအတက်ပြန်လုပ်တယ်ဆိုတော့ကျွန်မစဉ်းစားမိတာကအော်ကောင်မင်းကအာနာဆာကတင်းမထုတ်ပြန်ရေးအဖွဲ့ရဲမှာပဲပါနေလို့လားစဉ်းစားကြည့်တာပေါ့နော်အဲကောင်မင်းကမဆားရမတောက်ရလို့လမ်းပေါ်ထွက်လာတယ်အမှားပါစက်မှားရယ်ဆိုရယ်ပြောသွားတယ်စကလုံးတီကိုအမင်းအဲ့လိုပြောတဲ့လူတွေကိုယ်တိုင်ကကိုအမင်းကိုဘယ်လိုထိအားပေးနေလဲဆိုကိုအမင်းတီလားကိုအမင်းတစက်ကလဲလဲကူကူပြောလိုက်ပေးမယ်အဲ့ဒီလိုလမ်းပေါ်ထွက်ဖို့အတွက်ဘာကြီးပြစ်ဆက်ပြီးဘယ်လိုထိအရေးဆုံးလဲဆိုတော့ခင်ဗျတီလားခင်ဗျတီလားနံပါတ်1တက်တီပြစ်ဆက်ထားတယ်နံပါတ်2ဘဝကြီးပြစ်ဆက်ထားတယ်နံပါတ်3မိသားစုတွေပြစ်ဆက်ထားတယ်အဲရှမ်းပြောက်တင်တော့မှနေမေတွေဆုံးဆုံးခံရလို့ကိုခရယာစီတီတွေစော်ကားခံရတဲ့အတွက်မခံမရနိုင်လို့လမ်းပေါ်ထွက်လာတာအခက်ခဲပြီးအများကြီးကနေလမ်းပေါ်ထွက်လာကြတာတချို့တွေငါတို့ကဒီပွဲကိုသွားမယ်ခေဒီကောင်ကဆုတ်ချမယ်ခေဆိုပြီးပေါ့ပေါ့တင်းနဲ့ဘယ်သူမှမပြောရဲဘူးဈေးဝယ်သွားတဲ့ပုံစံမျိုးနဲ့ဈေးချင်တော်ကြီးဆွဲပြီးတော့ထွက်လာရတဲ့လူတွေရှိသလိုဟောကလေးကိုចောင်းသွားပို့တဲ့ပုံစံမျိုးနဲ့မနဲ့အိယာထလမ်းလျှောက်တဲ့ပုံစံမျိုးနဲ့အဲ့ဒီလိုပုံစံမျိုးစုံနဲ့ထွက်ပြီးတော့ဒီလမ်းပေါ်ထွက်ခဲ့ကြတာဘာကြောင့်လဲပတ်ဝန်းကျင်မှာမျက်စိထောက်ထောက်ပြီးကြည့်နေတဲ့လူတွေအများကြီးတယ်အဲ့ဒီလိုအန်တရာရတဲ့ခက်ခက်ကလမ်းပေါ်ထွက်ပြီးကြွကြတာကိုကောင်မင်းစကားကပေါ့ပြက်ပြက်နဲ့ပြောလိုက်တယ်အဲစားမရတောက်မရအကွက်ချောင်းနေတဲ့လူတွေဆိုတော့ကျမတို့ဒီကောင်မင်းပြောတဲ့ကောင်မင်းကအမျိုးသားဒါတော့မွေချင်းချင်းပြီးတော့ဘုန်းကြီးတွေလူတွေတို့ဥတီပြီးပြောရတယ်ကျမကလည်းအဲ့လိုပဲပြောမှမယ်ကျမတို့ကဘယ်တက်ပြုတ်ဘယ်တက်ထွက်ရှိကမှလဲဘာပေးတာကန်းလာမှစားမထားတို့ဘယ်အရာရှိအရာခံဘယ်လူကြီးရှိရမှလဲဘာတပြားတစ်ချက်မှယူမထားတို့ဘာအခွင့်အရေးမှတောင်းမထားဘူးဘသူပေးတာကန်းစာကိုမှစားမထားတဲ့အတွက်ဘသူရှိကိုမှအငှပါစက်ပြောကြမလို့ဘသူနဲ့မှကျေးဇူးသားကျေးဇူးတကယ်မရှိတဲ့အတွက်ဘသူစောက်ဖတ်မှကျမတို့ကထောက်နေကြမလို့ရှင်းလာတော့မသိဘူးကျမတို့ကရောက်ရရတိုင်းမှာလောက်ဝထောင်းပြီးပြောနိုင်တယ်ကျမတို့ဘယ်သူရှင်မှာပေးစားကန်းစာစားမထားဘူးဘာအခွင့်အရေးမှယူမထားသလိုဘာတစ်ခုမှအကျုံးညွတ်မထားဘူးဒါဆိုရင်ကောင်မင်းကိုယ်တိုင်ရောအဲ့ဒီလိုပြောရတဲ့တတိရှိပြီလားအဲ့ဒီလိုမျိုးပေးစားကန်းစာစားမထားပါဘူးစားရတောက်ရနေလို့ကျွန်တော်ကစားရတောက်ရနေလို့လက်ရှိနာစားကစိုးရဘက်ကနေပြီးဖာထေးပြီးပြောနေတာမဟုတ်ပါဘူးလို့လက်မထောင်းပြီးပြောရတဲ့တတိရှိပြီလားကျမတို့ပြန်ဖြေဖို့မလိုပါဘူးပြန်ဖြေတဲ့တန်လေးကျမတို့မကြားချင်ဘူးဘာလို့လဲဆိုတော့ကျမတို့ကိစ္စမဟုတ်ဘူးစိတ်ဝင်စားဘူးဘာလို့ပြောလဲဆိုရင်ကိုးကြောင်းကိုတီးလို့ပြောတာလူဆိုတာကိုเจ้าကိုတည်ဆုံးနေကိုเจ้าကိုတည်ဆုံးနေကိုအောင်မင်းကအမျိုးသားရေးအုပ်စုဆိုပြီးလက်ညှိုးထိုးလို့ရှိရင်အဲ့ဒီအမျိုးသားရေးအုပ်စုတွေကလည်းခမရကိုပြန်ပြီးလက်ညှိုးထိုးมาပဲဒါကြောင့်မို့လူဆိုတာကိုเจ้าကိုတည်ဖို့ကိုเจ้าကိုတည်ဆုံးမှဖြစ်လိမ့်မယ်ကိုအเจ้าကိုတည်နေဖို့လိုအပ်တယ်ပြည်သူတွေကတော့အဲ့လိုစကားမျိုးမပြောပါဘူးပြည်သူတွေရှင်ထဲမှာတက်ချုပ်ဟိုယာရုကနေပြီးတော့လဲလှယ်ပေးဖို့ဆိုတာတော့ပြည်သူတွေကမရှိပါဘူးဆိုတော့ကိုအောင်မင်းကဘယ်ပြည်သူတွေရဲ့စကားကိုဘယ်နာမှသွားပြီးနားထောင်လာလို့လဲတကယ်ပြည်သူရှင်ထဲကအတန်လေးတကယ်တည်ခြင်းစတန်ကောက်ကြည့်လိုက်တတိရှိမှစတန်ကောက်နော်အရှိကိုရှိတာအမှန်ကိုအမှန်လိုက်လက်ခံရတဲ့တတိရှင်စတန်ကောက်ကြည့်လိုက်ကိုရင်သိရလိမ့်မယ်ကိုအောင်မင်းရုပ်တံဖိုင်အောက်ကလူပြည်သူရဲ့မှတ်ချက်ကိုပဲကြည့်လိုက်တစ်ချိန်လုံးကကိုအောင်မင်းကိုအားပေးခဲ့တဲ့လူတွေကိုအောင်မင်းကိုခွဲကအချမ်းဖက်ဥစုတွေကလာပြီးဆဲတဲ့အခါမှာအောင်မင်းကတိုင်းချစ်ပြီးတင်မို့ဘူးဘောချစ်ဆိုပြီးလာဆဲတဲ့အခါမှာကိုအောင်မင်းဘက်ကဆက်ဆက်ခါနာပြီးတော့တုတ်ပြန်ခဲ့တဲ့လူတွေကိုတိုင်းကအခုကိုအောင်မင်းကိုဘာပြောလဲဆိုတာကိုအောင်မင်းကိုကိုအသေးဆုံးဖြစ်နေတယ်အဲ့ဒါပြင်တော့တက်ချုပ်ပြင်းနဲ့ပြည်ခိုင်ပြုတ်ပါတီဥက္ကဋ္ဌကြီးဥခင်ကြီးကိုပါပဲအဲတပုတ်ဟိုတပုတ်လေးလွှင့်နေနဲ့အပုတ်ချနေတယ်တိတ်ခါဖြတ်နေတယ်တိတ်ခါချနေတယ်ဆိုပြောတော့တည်ကိုအမင်းဥတီဗီပြောတော့တယ်အမျိုးသားရေးအုပ်စုတွေဖုန်းကြီးလူတွေရည်ပြည်ခိုင်ပြုတ်တွေစိတ်ဝင်စားမျိုးလို့ပါတီဥက္ကဋ္ဌကြီးအတွေ့အမှုတွေစိတ်ဝင်စားအောင်ခေါင်းထဲမှာရှိကိုမရှိဘူးကျွန်တော်တို့ဒီချိန်မှာစိတ်ဝင်စားတာဒီကိုအမင်းပြောတော့တယ်အမျိုးသားရေးအုပ်စုဆိုတဲ့လူတွေဖုန်းကြီးတွေစိတ်ဝင်စားတာတရားဥပဒေစိုးမိုးနဲ့တည်ငြိမ်အေးချမ်းပဲစိတ်ဝင်စားတာနံပါတ်1ကကိုနိုင်ငံတရားဥပဒေစိုးမိုးဖို့နံပါတ်2တင်ရင်အေးချမ်းပုံနဲ့တော့ထောက်ချာအာနာတိတဲ့ခံမြေဘူးဒါပဲစိတ်ဝင်စားတာဘယ်ပါတီမှစိတ်ဝင်စားမလဲဘယ်ပါတီဥက္ကဋ္ဌကောင်မှလည်းစိတ်ဝင်စားမလဲသူတို့ခါနဲ့သူတို့ပါတီတွေသူတို့ချင်းချင်းအချင်းများတာမများတယ်ကျွန်တော်တို့ခေါင်းထဲမှာရှိကိုမရှိဘူးခေါင်းထဲမှာရှိကိုမရှိဘူးအဲ့ဒီပါတီတွေကတွေးတာပေးတာကန်းတာလည်းဘယ်တော့မှစမထားသလိုပါတီတွေကနော်နိုင်ငံရေးချင်းချင်းကောင်လို့ပါတီတွေအနာရလို့ဥက္ကဋ္ဌတွေကယာလူဖြစ်လဲကျွန်တော်တို့အမျိုးသားအသမားတွေကဘာအခွင့်အရေးမှမျှော်လင့်မထားရတဲ့ဘာမှစကားတွေထည့်ပြောနေကြမလို့ကိုအောင်မင်းကဒီဥက္ကဋ္ဌကြီးစကားတွေထည့်ပြောနေတော့အဲ့ဒီဒီခံပြောပါတီဥက္ကဋ္ဌထံကပေးတာကန်းတာကိုအောင်မင်းစားထားလို့လားစားနေရတောက်နေရလို့စားနေရတောက်နေရလို့ကိုအောင်မင်းကတင်းသမားလိုလိုလိုလုပ်နေတာလားဆိုတော့သူများကမင်းဟုတ်ထုတ်ဆရာဖြစ်သွားလိမ့်မယ်။ဘာလို့လဲဆိုတော့ကိုအောင်မင်းကသူများကိုလက်ညှိုးထိုးတဲ့အတွက်သူများကိုအောင်မင်းကိုပြန်ပြီးလက်ညှိုးထိုးမှာပဲ။လူဆိုတာသူများမျက်ရှိပဲမမြင်ဘူးဗျ။ကိုမျက်ရှိပဲကိုမြင်ရတယ်။ကျမတို့ရုံဝင်မပြောဘူးဒါပေမဲ့ကိုအောင်မင်းရဲ့ဇာတ်ကားတွေဒီကျမတို့ရှင်ထဲမှာကိုအောင်မင်းဟာမျိုးချစ်စိတ်ရှိတဲ့လူတယောက်ကိုအောင်မင်းဟာတိုက်ကြည့်ပြီးချက်တဲ့အမျိုးသားရေးစိတ်ရှိတဲ့တင်းသမားတယောက်လိုလက်ခံထားတဲ့အတွက်ဒီဇာတ်ကားကိုထုတ်ပေါ်ပြောခြင်းဖြစ်တယ်။ဒါတော့အောင်မင်းနဲ့ပူရူရဲ့ကြိုက်ပွဲပဲဖြစ်ပါတယ်နော်ဟုတ်ပြီသူတို့ဘက်ကဒီလိုဖြစ်လေကျွန်တော်တို့ကကောင်းတယ်ကျွန်တော်တို့ကကောင်းတယ်မနော်ပြောလေပေါ့ဟုတ်ပြီဒါတွေကဒီနေ့အတွက်သတင်းအချင်းချုပ်လေးတွေဖြစ်ပါတယ်မနော်နောက်ထပ်သတင်းတစ်ပုဒ်နဲ့ကျွန်တော်ပြန်လာခဲ့ပါမယ်ခင်ဗျ God bless you